ရှိတယ်ရိုဇာဒုတိယချက်ကဘာလဲရိုဇာပထမတစ်ချက်ကဘာလဲနမတ်ဒုတိယချက်ကဘာလဲရိုဇာအမိန်ပါများခင်ဗျာတမန်တော်များကြီးဆလလောခ်အလိဝဆလမ်အမိန်ရှိတယ်ရိုဇာရဲ့သဝါဘ်ကိုတဲ့အလ္လာဟ်ကိုနိုင်အလ္လာဟ်ရဲ့လက်တော်နဲ့အလ္လာဟ်ချီးမြှင့်တော်မူမယ်ဟာဒီသ်တော်ထဲမှာတမန်တော်များကြီးကအမှန်သုံးခုပြတယ်အမေတုံးရဲ့သဝါကိုတဲ့အလ္လာဟ်ကိုယ်တိုင်အလ္လာဟ်လက်နဲ့အလ္လာဟ်ချင်းမြင့်မဲ့အမေတုံးရဲ့သဝါကိုအမေတုံးရဲ့သဝါကိုအလ္လာဟ်ကိုယ်တိုင်အလ္လာဟ်ရဲ့လက်တော်နဲ့အလ္လာဟ်ချင်းမြင့်မဲ့အမိမာများခင်ဗျဥမာပြီကျွန်တော်နမတ်ဖတ်တဲ့အဲ့ဒီရဲ့သဝါဖရစ်တာကနေတဆင့်အလ္လာဟ်ပေးမဲ့ကျွန်တော်ဇကာတ်ပေးတဲ့အဲ့ဒီရဲ့သဝါဖရစ်တာကနေတဆင့်အလ္လာဟ်ပေးမဲ့ကျွန်တော်ဟတ်သွားလိုက်တဲ့အဲ့ဒီရဲ့သဝါဘ်ကိုဖရစ်တာကနေတဆင့်အလ္လာဟ်ပေးမယ်ကျွန်တော်ကုရ်ဘာနီလုပ်လိုက်တဲ့အဲ့ဒီရဲ့သဝါဘ်ကိုဖရစ်တာကနေတဆင့်အလ္လာဟ်ပေးမယ်ကျွန်တော်ဇီကရီလုပ်တဲ့တီလာဝတ်လုပ်တဲ့အဲ့ဒီရဲ့သဝါဘ်ကိုဖရစ်တာကနေတဆင့်အလ္လာဟ်ပေးမယ်သို့တော်အမတ်သုံးခုရှိတယ်အဲ့ဒီအမတ်သုံးခုရဲ့သဝါဘ်ကိုအလ္လာဟ်ကိုယ်တိုင်မိမိရဲ့လက်တော်နဲ့ချီးမြှင့်တော်မူလိုက်မယ်အဲ့ဒီအမတ်သုံးခုထဲမှာတစ်ခုကဘာလဲဆိုရင်သူတို့ဘာကိုခွင့်လွှတ်ခြင်းသူတို့ဘာကိုမာဖ်လုပ်ချင်းသူတို့ဘာကိုမာဖ်လုပ်လိုက်တဲ့ကျွန်တော်အဖေကိုတတ်တဲ့သူကိုကျွန်တော်မိတယ်သို့တော့ကျွန်တော်လက်ဆမ်းမချေဘူးကျွန်တော်လက်ဆမ်းမချေဘူးကျွန်တော်အင်တီကာမယူဘူးလက်ဆမ်းမချေဘဲနဲ့ကျွန်တော်ခွင့်လွှတ်လိုက်တဲ့အေးအဲ့ဒီရဲ့ဆဝါကိုအလ္လာဟ်ကိုနိုင်အလတ်လက်နဲ့အလ္လာဟ်ချင်းမြင့်မယ်ဟဇရတ်ဥမာဘ်နဲ့အဗ္ဒူလအဇီဇ်ရဟမတ်တူလာဟီအလိုင်သူကိုသူ့ရဲ့ဂျုံကအစိတ်ကျွေးလိုက်တဲ့ဟဒရတ်ဥမာဘ်နဲ့အဗ္ဒူလအဇီဇ်ဆိုတာဘယ်လိုလဲအစ္စလာမ်အင်ပါယာကြီးကိုအုပ်ချုပ်ခဲ့တဲ့ပုဂ္ဂိုလ်ကြီးတော်တော်တရားမြတ်တဲ့ပုဂ္ဂိုလ်သူ့ရဲ့ခင်မှာကြောင်နဲ့ကြွက်တဏှာမှာအစာစားတဲ့သူ့ရဲ့ခင်မှာစိတ်နဲ့ဝန်းမလို့တဏှာမှာရေတောက်တဲ့အဲ့ဒီလိုအင်ဆာဖ်ရှိတာအဲ့ဒီလိုတရားမြတ်တာသူကွယ်လွန်သွားတဲ့အခါမှာမိုးဘုံကနေဆိုင်ရွက်သူ့ရဲ့ကြတာလဲဘာရာအတုမင်းနနာလေဥမာဘ်နဲ့အဗ္ဒူလအဇီဇ်ဥမာရ်ဘ်နီအဗ္ဒူလအဇီဇ်ကိုငါအလ္လာဟ်ဂျဟန္နမ်ကနေလွတ်မြောက်မှုချင်းမြင့်လိုက်ပြီးဆိုပြီးတော့ဆာရွက်တွေ့ရကြလာတယ်။အဲ့ဒီဆာရွက်ကိုသူ့ရဲ့ကဖန်ကြားထဲမှာထည့်ပြီးတော့သူ့ကိုဒဖန်လုပ်ခဲ့တဲ့အေးအဲ့ဒီပုဂ္ဂိုလ်ကြီးသူ့ကိုသူ့ရဲ့ဂျုံကအစိတ်ကျွေးလိုက်တဲ့မလိုတဲ့လူတွေကမလိုတဲ့လူတွေကသူ့ရဲ့ဂျုံလေးကိုခေါ်ပြီးတော့ပတ်စံနေပင်းပြီးတော့ဘယင်းကိုအစိတ်ကျွေးခိုင်းလိုက်တဲ့ဟာဒရတ်ဥမာရ်ဘ်နီအဗ္ဒူလအဇီဇ်ရဟမတ်တူလာဟီအလိုင်အစိတ်တင်သွားတဲ့တီဝါရဲသူကျုံသူကိုအစိတ်ကျွေးလိုက်တယ်ဆိုတာခေါ်တယ်မေးတယ်ဝန်ခံတယ်မေးတယ်ကောင်းပြီမင်းဘယ်လောက်ရလဲကျွန်တော်ဒီလောက်ရတယ်ယူလာအဲ့ဒီပတ်စံနေအားလုံးကိုဘိုက်တူလ်မာလ်မှာထည့်လိုက်တယ်အဲ့ဒီနောက်ဟာဇရတ်ဥမာရ်ဘ်နီအဗ္ဒူလအဇီဇ်ကသူကျုံကိုပြောတယ်တွားငါမင်းကိုအလ္လာဟ်တမာဖ်လုပ်လိုက်ပြီငါမင်းကိုအလ္လာဟ်တမာဖ်လုပ်လိုက်ပြီမင်းခုငါနန်းတော်ထဲကနေတွားလိုက်တော့မင်းဒီမျိုးကနေပြီးတော့ထွက်သွားလိုက်တော့ငါရဲ့တန်းချင်းနဲ့မင်းကိုမိရင်မင်းကိုဖမ်းလိုက်လိမ့်မယ်မင်းကိုထောင်ချလိုက်လိမ့်မယ်မင်းကိုငါအစမ်းမပြန်ပြီးတော့တတ်လိုက်လိမ့်မယ်ငါမင်းကိုအလ္လာဟ်တော်မဖလို့လိုက်ပြီမင်းကိုငါမဖလို့ရင်ငါကိုလည်းကယာမတ်နေ့ချိန်အလ္လာဟ်မဖလို့မယ်အဲ့ဒီတည်းအလ္လာဟ်မဖလို့တောင်းကိုငါလိုချင်လို့ငါမင်းကိုအလ္လာဟ်တော်မဖလို့လိုက်ပြီဖမန်အဆာဝါဖမန်အဖာဝအစလာဟာဖအဂျရူဟူအလ္လာဟ်မဖလို့တဲ့လူကိုအလ္လာဟ်ကိုလည်းအဂျရ်ပေးမယ်လို့ပြောလာတယ်အဲ့ဒီတည်းငါမင်းကိုမဖလို့လိုက်ပြီဆိုပြီးတော့ကိုကိုအစိတ်ကျွေးတဲ့သူကိုလက်ဆမ်းချေပဲနဲ့မာဖ်လုတ်တော်မူပြခဲ့တဲ့အမိမာများခင်ဗျာအင်းတမန်တော်များကြီးဆလလောခ်အလိဝဆလမ်ကလည်းမာဖ်လုတ်ပြခဲ့တဲ့တမန်တော်ရဲ့တမီးတော်ဟာဒရတ်ဇိုင်နပ်ကိုမျှားနဲ့ပြစ်ခဲ့တဲ့ဟဘာရ်ဘင်အစဝတ်အဲ့ဒီမျှားတာနဲ့ပဲတမီးတော်ဇိုင်နပ်အလ္လာဟ်မေခံခဲ့တဲ့သို့တော့အဲ့ဒီတမီးကိုမျှားနဲ့ပြစ်ခဲ့တဲ့ဟဘာရ်ဘင်အစဝတ်ကိုတမန်တော်မာဖ်လုတ်တော်မူခဲ့တဲ့မိမိရဲ့တမီးတွေကိုတလားပြီးခဲ့တဲ့အဘူလဟမ်ရဲ့သားတွေကိုတမန်တော်ကမာဖ်လုပ်တော်မူခဲ့တဲ့မိမိရဲ့ဦးလေးဟာဒရတ်ဟမ်ဇာကိုရရဆက်ဆက်တတ်ခဲ့တဲ့ဝါရှင်ကိုတမန်တော်မာဖ်လုပ်တော်မူခဲ့တဲ့ဟာဒရတ်ဟမ်ဇာရဲ့ရှင်ကိုခွဲပြီးအတန်းကိုအစိမ့်နဲ့ဝါဆန်းခဲ့တဲ့ဟင်ဒါအဲ့ဒီဟင်ဒါကိုတမန်တော်မာဖ်လုပ်တော်မူခဲ့တဲ့ဟင်ဒါရဲ့ယောက်ျားအဘူဆူဖီယန်ကိုတမန်တော်မာဖ်လုပ်တော်မူခဲ့တဲ့အမိမများခင်ဗျာခါလီဒ်ဘင်ဝလီဒ်အဲ့ဒီခါလီဒ်ဘင်ဝလီဒ်ကြောင့်အဟုတ်စစ်ပွဲမှာစားပြီး90ကျော်
شہید پھجیں کھانگے آرے ایری خالد بن ولید کو تمانو مافلو دو موگے رہے فتح مکانی روں گا تمانو آلوں کو مافلو کے رہے منوں گا کو دکھا پی گے رہے منوں گا صحاباری کو دکھا پی گے رہے منوں جاؤں گا تو آن شہید پھکے آرے منوں گا منہ کو دھرینے ٹھوئی گے رہے منوں جاؤں گا بھائی پوما چوکھیں چھی گے آرے منوں جاؤں گا تمی زینب شہید پھکے آرے منوں گا تمیرے کو امی کلثوم نے رکیا کو طلاق پی گے رہے منوں گا اولی حمزہ کو شہید دو کے رہے منوں گا کو شاہ بھی طالب یا تاؤنگلوں جانے میں پیسو گے رہے تو آئیم کا لوری گا کو اجو لو کھو گے رہے موسیٰ لو کھو گے رہے جادوگر لو کھو گے رہے منوں گا کو تفو دوے گا یہ اینگو بھائیں گے رہے نو سو گا ہاں مکہ کو سومی مدینہ کو ہجرن لو بیرو تو آگے یا رہے گا مدینہ کو یو تو لے منوں گا کو اللہ کا نے شاہ بیرو مدینہ کو یو تو لے منوں گا کو امیو میو دوکھا رہے پی گے رہے منوں گا کو بدر ما احد ما خندق ما تبوک ما منوں گا کو سین کھو گے رہے دوکھا رہے پی گے رہے نو سو منوں گا کو اسے چوئی گے رہے گا دنے گا یہ لیٹھے ما اوچھو مو آنا جا دو آبی گا منوں کو لیسا چھلو یا رہے دو دو گا منوں کو اللہ تو معاف لگتے ہیں سمی تمام نبی جی صلی اللہ علیہ وسلم تمام نبی جی صلی اللہ علیہ وسلم معاف لو دو مو گے رہے ارو امی ما میا کھمیا اچین تو ہا تربا کو معاف لو میں اینی ہے ثواب کو اللہ کو رہے اجر چیمی نو مولے میں نرکوا بالے روزہ روزہ ہے ثواب کو لے اللہ کو رہے میمی ہے لیتا ہونے چیمی نو مو میں امی ما میا کھمیا اکولو دینے گا ماں سوئیں رمضان ماں روزہ نائی بہو نسے جو ٹھایا رے اللہ ایری پو ماں اللہ بلاؤ سواب پی ملے ایری پو ماں اللہ بلاؤ اجر پی ملے امی ماں میاں کے میاں اللہ امی ماں میاں روئے روزہ گو قبول لو دو مبا دیں لجیری رے روزہ ٹھا رے سرا گو تی یا رے امیو تمیری رے روزہ ٹھا رے سرا گو تی یا رے کھلیری گا سا روزہ ٹھا جا رے سرا گو تی یا رے ارو تکھو گا رو نماز نرکو گا رو روزہ امی ماں میاں کے میاں نرکو گا تمام نبی جی صلی اللہ علیہ وسلم امین شیر ہے نو رکھو گا رو تدیار چکا تمام نبی جی کا با امین شیر لے سوئی می باشی می بای دگا گو نا ٹھاؤں میں اکی بھی اینو چا دعا بھی سلو شیر کوئی کھیموں نے شیر ہے کھیموں نے اطاعت دو میں کھیموں نے زگا گو نہ ٹھاؤں میں ہاں امی ماں میاں کھیمیا کھیموں نے یہ چیزوں کا تروب ہے چی مالا رہے کھیموں نے یہ چیزوں کو زنیر تیوں کا سلو کو مام ہو بھو تمانو میں جن صلی اللہ علیہ وسلم امی شیر ہے اللہ کا لوے بیرو برو گو ما سجیرہ لو پہنگویں مشیلو اللہ کا لوے بیرو تا او تیوں کو سجیرہ لو کھن شیر ہے سلو شیر گانی نے زنیرے نہیں کو امی پی میں میمی ہے کھیمو نے کو سجرا لو اللہ کا لوے بھی رو تا اوتیا کو سجرا لو کھن شی رہے سو ہی تمام نمی آجی امی شی نی رہے نا سنی رہے نہیں کو امی پی میں کوئی یہ جاؤ چاہ کو سجرا لو ہاں کھیمو نے تیا یہ اسے اللہ تھانو پاما ادلو میمارے کھیمو نے یہ چیزو کو زنی تیا کا سلو کوما مو بھو تمام نمی آجی امی شی رہے زنی تیا کوئنو دوالو تو یو چا تو کو چینا دیں سنو شین ایری زنی اپو ما جنت کا واجب پھر تو آبی بھالے زنی رہتی ہو کوئلوں دوالو تو یو چا تو کو چینا دیں سنو شین ایری زنی اپو ما جنت کا واجب پھر تو آبی تمانو میں چیئے میں شیرے کھیموں نے یہ کھانا کو ما انہا پھر نہیں دے پیری تو اینی رے زنی پھر لے لگا ایری پیری کو شانے یہی نو مالے تو یو چاہیں چیزو کو تو سلو کو ماں مو بھو اللہ اے دلو یو چاہیں چیزو کا چیما لارا ارو امی ماں میاں کھمیا کو یو چاہ گو کو یہ کھمونے گو کہ تامو ٹھا با کو کھمونے گو کو تامو ٹھا با کھمونے یہ تاؤنے وہ تیارے گو چیپیو ماں کھمونے یہ تاؤنے وہ تیارے گو چیپیو ماں تکھر کو پھر دے سوئی لے سبر لو با میوتے با ہاں نا اکیوی اے نو مچاری بو سوئے کوئی می باشی رے می بائے زگا گو نا ٹھاؤں میں می بائے زگا گو نا ٹھاؤں میں می بائے چیدو گا لے اللہ میں چی مالا رے امی یہ چھرا او ما جنت چی رے اللہ اکبر
အမေချိနဲ့တယ်ဆိုလို့ရှိရင်အဲ့ဒီလူအတွက်ဂျန်နက်ကဝါချစ်ဖြစ်သွားပြီတမန်တော်အမေရှိတဲ့အဖေကတဲ့ဂျန်နက်ရဲ့တကားဖြစ်တဲ့အဖေဟာဗာလဲအဖေကဂျန်နက်ရဲ့တကားမင်းဂျန်နက်လိုချင်လားလိုချင်တဲ့ဆိုရင်အဖေကိုချိနဲ့အောင်လို့မင်းဂျန်နက်လိုချင်လားလိုချင်တဲ့ဆိုရင်အမေကိုရာစီလို့အမေကိုခစ်မက်လို့တော်တဲ့အမေမမြခင်ဗျမိဘရဲ့ကျေးဇူးကိုဘာနဲ့မှဆက်လို့မကုန်ဘူးကုရ်အန်ကျမ်းတော်များထဲမှာအလ္လာဟ်အလ္လာကျေးဇူးနဲ့မိဘကျေးဇူးကိုဒွန်သွဲထားတဲ့အနိရှ်ကုရ်လီဝလီဝါလီဒိုင်ငါအလ္လာရဲ့ကျေးဇူးကိုတိဒနောတင့်မိဘရဲ့ကျေးဇူးကိုလည်းတင့်တိဒနောဆိုပြီးတော့အလ္လာကျေးဇူးနဲ့မိဘကျေးဇူးကိုအလ္လာဒွန်သွဲပြီးတော့အမေရှိတာတဲ့အလ္လာကျေးဇူးဆက်လို့မကုန်ဘူးလို့မိဘရဲ့ကျေးဇူးကိုလည်းဆက်လို့ကုန်မှာမဟုတ်ဘူးအမေမမြခင်ဗျဘရူဟာလေမိဘရဲ့ဒုအာကိုယာရတယ်အဲ့ဒီလူကဆင်းရဲပါသည်ဒုနီယာမှာ इज्जत နဲ့နေရလိမ့်မယ်ဒုနီယာမှာဂုံတိတ်ခံနဲ့နေရလိမ့်မယ်မိဘရဲ့ချိန်သာတင့်သာနဲ့တာသမီကဘလောက်ပဲချမ်းသာပါသည်ဒုနီယာမှာဇလီလဖြစ်ရလိမ့်မယ်မိဘရဲ့ချိန်သာတင့်သာတဲ့တာသမီဟာဘလောက်ပဲချမ်းသာပါသည်ဘလောက်ပဲယာရုအာနာရင်ယာရပါသည်ဒုနီယာမှာဇလီလဘောနဲ့သူနေရလိမ့်မယ်အမိမာများခင်ဗျာပင်သာရှင်များကရှင်းပြတယ်ကျွန်တော်အိမ်အလာမလုပ်ပါသေးနဲ့အိမ်မိလောင်ဝမယ်ဆိုင်မိလောင်ဝမယ်ပြန်ရှာလို့ရတယ်မိဘတေးဝါပြီးကွယ်လွန်သွားပြီးဆိုရင်အဲ့ဒီမိဘကိုဘာနဲ့မှပြန်ပြီးတော့ရှာလို့ရမှာမဟုတ်ဘူးမူဆာနဗီရဲ့အမေကွယ်လွန်သွားတော့အလာကမူဆာနဗီကိုအမေရှိတယ်မူဆာတင့်အတွက်ဒူအာလုပ်ပေးမဲ့သူမရှိတော့ဘူးတော့တချိန်လုံးကတင့်အမေတင့်အတွက်ဒူအာတွေလုပ်ပေးနေတာမူဆာမူဆာတင့်အမေလေတချင်တော့ငါတင့်အတွက်ဒူအာတွေလုပ်ပေးနေတာအခုတော့တင့်မင်းမရှိတော့ဘူးမို့လားတင့်ကိုဂူယူဆိုင်ဟာအမိမမြခင်ဗျာအဲ့တော့မိဘကျေးဇူးတော်ပဲကြီးမားလာတယ်ဟာဒရတ်အိုဝိုင်းကရနီတမန်တော်မြတ်ကြီးဆလ္လာလဟ်အလัยဟိဝဆလမ်ကိုရှောက်ထားတယ်ယာရဆူလလာကျွန်တော်ကိုတော့ကိုမတွေ့ရသေးဘူးမမြင်ရသေးဘူးကျွန်တော်အီမန်တော့ယူထားပြီးပြီကိုတော့ကိုဇီယားရက်လုပ်ခြင်းနဲ့ဖူးမြော်ခြင်းနဲ့သို့တော့ကျွန်တော်ကိုတော့ဒီကိုလာလိုက်ရင်လေအမေတယောက်တည်းကြံနေမယ်အဲ့တော့ကျွန်တော်ဘယ်လိုလုပ်ရမလဲကျွန်တော်အမေကိုထားပြီးတော့ကိုတော့စီကိုလာရမလားကိုတော့ကိုဇာရက်လုပ်ရမလားအမေမမြခင်ဗျာတမန်တော်ကိုမျက်စိနဲ့မြင်မှအဲ့ဒီလူကဆာဟာဘီရဲ့ဒရဂျာကိုရမှဆာဟာဘီရဲ့ဒရဂျာတော်ပဲမြင်မှလာတဲ့ဆာဟာဘီရဲ့ဒရဂျာတော်ပဲမြင်မှလာတဲ့ဆာဟာဘီတပါးကိုတစ်ဖက်မှထားနောက်တစ်ဖက်မှတာဘီနီတမတာဘီနီဝလီရီတူရိုဒင်းနီကူတုဘ်တီအဗ်ဒလ်ဒီအားလုံးရဲ့အီမန်ကိုတစ်ဖက်မှထားဆာဟာဘီရဲ့အီမန်ဟာအားလုံးရဲ့အီမန်ထက်ပိုပြီးတော့မြင့်နေဆာဟာဘီရဲ့ဒရဂျာအဲ့ဒီလိုမြင့်တာသို့တော်လည်းပဲတမန်တော်ဘာပြောလဲဆိုရင်အိုဘိုင်းမင်းငါ့ကိုမဖူးမြော်ရရင်လည်းနေပါစေခိစ္စာမရှိဘူးမင်းအမေကိုတော့ကြောက်တဲ့ထားပြီးတော့မလာလိုက်နဲ့နောက်ဆုံးတကယ်ပဲတမန်တော်များကြီးအလ္လာမေခံသွားတဲ့ OS ကရနီတမန်တော်များကိုဇီယာရတ်မလုပ်လဲရဘူးသို့တော်လည်းပဲအဲ့ဒီပုံမှာအလ္လာကဘာအစားချင်းမြင်နေဆိုရင် OS ကရနီကိုအလ္လာကမုစတဂျာဘုဒူအာရဲ့အဆင့်ကိုချင်းမြင်နေနောက်ဖြစ်ကယာမတ်နေ့ချိန်ဂျန်နတ်ကိုဝင်နေတဲ့အခါမှာ OS ကရနီရှဖာလုပ်တဲ့သူတွေအားလုံးကိုအလ္လာကဂျန်နတ်ကိုချင်းမြင်မယ်အမိမမြခင်ဗျာမိဘကျေးဇူးတော်တော်ပဲကြီးမားလာတဲ့ဟာဒရတ်ဆာဟာဘီနဘာအယ်ကမာရာဒီအလ္လာဟူတာလာနုကွယ်လွန်ခံဤချိန်မှာကလမာဖတ်လို့မရဘူးဖြစ်နေတဲ့အလားဆာဟာဘီနောဆာဟာဘီဘာကြောင့်လဲတမန်တော်များကြီးရောက်လာတဲ့မိလိုက်တော့အမိစိတ်ဆိုးနေလို့သူ့အမိစိတ်ဆိုးနေလို့သူ့အိမ်အောင်ကြာပြီးတဲ့နောက်မှာအမိကိုသူထားလိုက်တဲ့အမိသူဇနီးတဲ့ရဲ့စကားကိုပဲသူဦးစားပေးတယ်ဟာအမေစိတ်ဆိုးနေတယ်အဲ့ဒီပုံမှာဟာဒရတ်အယ်ကမာဟာကလမာဖလုံးမရဘူးဖြစ်နေတယ်တမန်တော်မြတ်ကြီးကသူ့အမေကိုသွားပြီးတော့ချော့တယ်အမေကိုသွားပြီးတော့တောင်းပန်ပေးတယ်အမေခွင့်လွှတ်လိုက်တယ်အဲ့ဒီတော့မှာဟာဒရတ်အယ်ကမာဆာဟာဘီနောဟာဒရတ်အယ်ကမာကလမာဖပြီးတော့အလ္လာဟ်မိခံတော်မူခဲ့တယ်အဲ့တော့အမေမများခင်ဗျာနံပါတ်3ချက်ကပါလေမိဘရှင်မိဘရဲ့မိဘကိုခစ်မက်လို့မယ်မိဘစကားကိုနားထောင်မယ်အိမ်အောင်ကြောက်သွားပြီးဆိုရင်ကိုယ့်ရဲ့ခင်မုန်းတဲ့တောင်းနေဝတရားတွေကိုချေပြုံးမယ်ခင်မုန်းတဲ့ကိုကျေနပ်အောင်လုပ်မယ်ရာသီဖြစ်အောင်လုပ်မယ်မိသားစုစုစုစည်းစည်းနဲ့ချစ်ချစ်ခင်ခင်နဲ့နေမယ်နံပါတ်၄အချက်နေနဲ့တမန်တော်များကြီးအမိတ်ရှိနေကိုယ့်ရဲ့ခန္ဓာကိုယ်ကိုထိမ့်သိမ့်မယ်ကိုယ့်ရဲ့ဂုံတိတ်ခါကိုကိုထိမ့်သိမ့်မယ်ဇနီးခင်မုန်းတဲ့မရှိတဲ့အခါမှာလည်းကိုယ့် इज्जत ကိုကိုထိမ့်မယ်တခါတည်းနဲ့လိုအပ်လို့အပြင်ကိုသွားရတဲ့အပြင်မှာလုတ်တဲ့ကိုင်းနဲ့ကိုယ်တိတ်ခံကိုကိုထိမ့်မယ်ကိုယ့်ရဲ့ဂုံတိတ်ခံကိုကိုထိမ့်မယ်ကိုယ့်ရဲ့ခန္ဓာကိုယ်ကိုကိုထိမ့်မယ်
Ami mamia kamiya Musliman amyutmi tiyo ye tambo Allah thano pama alume mi malare Musliman amyutmi tiyo ye name gale parda phite Musliman amyutmi tiyo ye atanga le parda phite Musliman amyutmi tiyo ye khana koga le parda phite Musliman amyutmi tiyo ye name gale parda name gule parda re ma thaya ma Quran chano mya thema Nabi riye chongu Allah timya rare Nabi riye zanire riye chongu gu Allah timya rare Tamano mya chiye zanire riye chongu gu Allah timya rare Firaun ye zanire Asiya rakhima ye chongu Allah timya rare Do do name gu Allah ma timya rabu Name gu Allah ma timya rabu Quran chano mya ta'o lo ma Amyotumi ye name sulu Mariam takhima tiya uthe ye name vela shire Quran ma be amyutmi ye name ma malabu be nabi ye zanire riye name ma malabu be sahaba riye amyutmi riye name ma Quran ma malabu ha Isa nabi ye mikhe Maryam takhema tayau thye name be Quran ma la shi re aro bhati ya le amyutmi to ye name ga le parda amyutmi to ye atan ga le parda amyutmi ye atan ha de zain yau cha le pyo ma cha mi se ya bu atan go le parda re ma tha ya me अरे ताई में खाना को गले पर्दा रे मा पाले अम्योतमी है खाना को गले पर्दा अम्योतमी जाओ तो अमी मा म्याख म्या पर्दा हा तरोबे ये ची रे पर्दा हा तरोबे ये ची रे घोंटे खागो ठेंग ठेंग जिंगा तरोबे ये ची रे अरो दी अच्छे लीजे तमानो म्या जी सल्लल्लाहु अलैहि वसल्लम बामी ची रे अम्योतमी जाओ हा नमाज गा जेंगो सोसो म्या म्या फा में हा Takatile amyutmiri, lazin lulu name a cone yet in a chungare. Edru yeti chungare kamale, Pinashimaga Bamishine so ye, Namada Chayola be so yene, Wuzulo Biro, Musala Kimiro, Musala Boma Taimiro, Istikfar, a chequene sepa, Nippon Kone se, Gunari go la Mablo me. Bale, Bale, amyutmiri ha, lazin lulu name a cone yeti pitate, Edru name a comu so yene. Namaz che yola bi sin wuzu lou pi lo musalla bo ma thai mi lo istighfar a che 90 pha ne paung 90 guna ri go allah maaf lou me aro ta che ka ro namaz dutiya ta che ka ro roza tatiya ta che ka ro khimu ne dodi mo mi ba ye taung ne wo tya ri go chin pyo me namal le ni ne ha mi mi ya khana ko go thain thain me so yin taman nabi sallallahu alaihi wasallam ami shi re ehri amyo tumi go jannat je daga shi paung salon ga welcome lou lai me jannat je daga shi paung salon ga tu go chu do lai me allah di pyo de daga ri ye paw ma chanaw ro de re a long go ambe lou ne twan chi min naw mu ba de